ဒီတလတာလုံးအတွက်ခံစားခဲ့ရသောကျေးဇူးတော်များကိုချီးမွမ်းခြင်း။အိုဘုရားသခင်ဤတလတာလုံးအတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။ကျွန်ုပ်၏အသက်တာထဲ၌ကွယ်ကာမစလမ်းပြလျက်စောင့်ရှောက်ပေးသောကြောင့်ကျေးဇူးတင်ပါ၏ဖဖျားဤတလတာလုံး၌လမ်းမသို့မရောက်စီပဲကိုတော်ရဲ့အလိုတော်နှင့်အညီရှောက်လန်းအသက်ရှင်သွားလာရခြင်းများကြောင့်လည်းကျေးဇူးတော်ချီးမွမ်းပါ၏မှားယွင်းသွားခဲ့မိတဲ့အချိန်တွေရှိခဲ့တော့လေလမ်းမသို့မရောက်ခဲ့ပဲကိုတော်ရဲ့ဖေးမအကူအညီခြင်းဖြင့်ပြန်လဲရှောက်လှမ်းရသောအခွင့်ကိုပေးသနာတော်မူသောကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏ကျွန်ုပ်တို့ရဲ့မိသားစုအပေါ်မှာလည်းကိုတော်ပေးသောပျော်ရွှင်ခြင်းငြိမ်သက်ခြင်းလုံးချုံစွာနေရသောအခွင့်ကိုပေးသနာတော်မူသောကြောင့်လည်းကျေးဇူးတော်ချီးမွမ်းပါ၏ကျမ်းမာခြင်းအခွင့်နှင့်တကွဖျားသခင်ရဲ့အမှုတော်မြတ်ထဲမှာလည်းတရော့တရိယာမှပါဝင်လှုပ်ဆောင်ခွင့်ရရှိသောအတွက်ကြောင့်လည်းကျေးဇူးတော်ချီးမွမ်းပါ၏ဗျာကျွန်ုပ်ရဲ့အလုပ်အကံပေါ်မှာလည်းကောင်းမွန်စွာနဲ့လုပ်ကင်ဆောင်ရွက်ရသောအခွင့်နဲ့တကွလူဖို့ဆောင်ပတ်တွေရဲ့အရှိမကိုရောရဲ့မျက်နှာသာပေးခြင်းကိုခံစားရရှိသောကြောင့်လည်းကျေးဇူးတော်ချီးမွမ်းပါ၏အိုဖျားခင်ဤတလတာလုံးတွင်ကိုရောရဲ့အတောင်သောအရေးအောက်မှာလုံခြုံစွာနေရသောအခွင့်နှင့်ဘေးကင်းလုံခြုံစွာအသက်ရှင်သွားလာခွင့်ရရှိတဲ့အတွက်ကြောင့်လည်းကျေးဇူးတော်ချီးမွမ်းပါ၏ဖျားကိုရောရဲ့ကျေးဇူးတော်တွေဟာဒီတလတာထဲမှာတွင်မကပဲလွန်ခဲ့သောလနှစ်ပေါင်းများစွာမှလည်းပို့ဆောင်လျက်ရှိတဲ့ကျေးဇူးတော်တွေဟာရည်တွက်လျက်ချီးမွမ်းလျက်မကုန်နိုင်ပါကိုရောရဲ့ကျေးဇူးတော်တသက်ကြောင့်လားကျွန်တော်ဟာယနေ့တိုင်ထိအသက်ရှင်ခွင့်ရတာဖြစ်ပါတယ်ဖဖျားခင်ကိုရောအားသူပင်ကျေးဇူးတင်ရှိပါ၏ဖဖျားခင်ကျေးဇူးတော်များသည်ဤတလတာလုံးတွင်များပြားလျက်ပြည့်စုံလျက်ရှိခြင်းနှင့်ယနေ့တိုင်အောင်ပူဆောင်မဆလမ်းပြခဲ့သည့်အတိုင်းနောင်လာမည့်အနာဂတ်ကျွန်ုပ်ရဲ့အသက်တာထဲတွင်ဆက်လက်၍ပူဆောင်တော်မူပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမကိုအမိပြုလျက်ကျေးဇူးတော်ချီးမွမ်းလျက်လက်တော်ထဲမှာစက္ကပ်အနှံပါ၏ဖဖျားသခင်အာမင်ကျေးဇူးတော်ချီးမွမ်းခြင်းကိုနားဆင်တော်ပေးကြသောယုံကြည်သူညီကောင်မအယောက်ချင်းစီတိုင်းရဲ့အသက်တာထဲမှာလည်းဒီကနေ့ဒီလမှာကျေးဇူးတော်ချီးမွမ်းနိုင်ကြသောယုံကြည်သူညီကောင်မအသီးသီးဖြစ်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်နားဆင်တော်ပေးကြတော့ကျွန်တော်ရဲ့ယုံကြည်သူညီကောင်မအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်အရောက်ချင်းစီတဲ့အပေါ်မှာလည်းဘုရားခင်ဆက်လက်၍မာစလမ်းပြပို့ဆောင်တဲ့ကောင်းကြီးပေးပါစေအာမင်